把温泉白蛋炸嘞，没毛蛋真不敢擦嘞。我给你打的花篮嘞，长沙湾嘞，把刀嘞你干嘛？铁路不迷，把刀嘞干嘛？我铁路不也管。မျိုးလုံးလေးမိုးဖောင်းတဲ့အထိကိုငိုရင်းနဲ့တချင်းဆိုခဲ့တဲ့လွမ်းပိုင်ဆယ်လီပေါ်ပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာဒီလား session တွေကကျင်းပခဲ့တဲ့ပွဲတစ်ပွဲမှာတချင်းတွေတီးဆိုရင်းနဲ့ခံစားချက်တွေပါသွားခဲ့တဲ့လွမ်းပိုင်ပုံလေးတွေကိုတင်ဆက်ပေးလိုက်ရပါတယ်မျိုးလုံးလေးမိုးပြီးတော့ဖောင်းနေတာကတော့ပရိသတ်တွေတတိဓာမီအထိကိုဖြစ်ခဲ့ပါတယ်ကိုဗီနာမှာရှိစဉ်ကတန်မိုးမတားနောင်မနောင်နာမရနဲ့ဆိုတဲ့စကားကလွမ်းပိုင်အတွက်ဖြစ်နေမလားနော်ကျေးဇူးပြုပြီးငါအနာကိုပြန်လာကွာလို့တချင်းဆိုရင်းနဲ့မျက်ရည်ကျနေတဲ့လွမ်းပိုင်ပုံလေးတွေကိုတင်ဆက်ပေးလိုက်ရပါတယ်ဟုတ်ကဲ့ပါဆုံးနည်းကြည့်ရှုပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါရစေ။အမှုပညာသတင်းလေးတွေကိုပေါ့ပေါ့ပါပါလေးကြည့်ကြရအောင်ဆယ်လီပေါ့ channel ကို subscribe လေးနေခဲ့ဖို့မမေ့နဲ့နော်။